မြောက်ရီဝလီလမ်းမှာတုံးတက်ခွေအနီးထိတွေ့တိုက်ပွဲအတွင်းကော့ဘရာစစ်တီနှစ်ဦးကြဆုံးခဲ့တဲ့တဲ့ရင်ကိုပြောပြပေးသွားမှာပါကျမတုံးတုံးပါမြောက်ရီဝလီလမ်းမှာတုံးတက်ခွေအနီးအကြံဖက်စစ်အုပ်စုလောက်ခံတက်တွေနဲ့ကော့ဘရာစစ်ကြောင်းတို့မနေ့ကဩဂုတ်လ23ရက်နေ့ဒီနေ့တလုံးတိုက်ပွဲဖြစ်ပွားခဲ့ပြီးတိုက်ပွဲအတွင်းလက်နက်ကြီးထိမှန်မှုကြောင့်ကော့ဘရာစစ်တီနှစ်ဦးအသက်ဆုံးရှုံးခဲ့ပြီးစစ်တီ3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကော့ဘရာစစ်ကြောင်းပြန်ကြားရေးတာဝန်ခံမျိုးသူရကူကူက DNA ကိုပြောပါရယ်ဒီတော့သူကတော့မနေ့ကည7:00နာရီလောက်မှာကြာသွားတယ်ပေါ့နော်။ကြာသွားတဲ့နှစ်ယောက်လုံးကလေဒါကတ်ဆာဘုံထိသွားတာပေါ့နော်။ကတ်ဆာဘုံထိလို့ကြာသွားတာနှစ်ယောက်လုံး။ဒါမနေ့ကတော့ပေါင်500ဘုံကြီးကြီးသူတို့ကျဲချရဲ။နောက်ပြီးကတ်ဆာဘုံကြီးကြီးကျဲချရပေါ့နော်။ဒီနေ့ကချင်းချင်းလေးတစ်ခုတည်းဟိုပဲဟိုအမုံချီတဲ့သဘောပေါ့နော်။ကတ်ဆာဘုံကြီးဆိုတာတော်တော်လေးထိရောက်မှုကြီးပါတယ်။ပေါက်ခွဲရလည်းတော်တော်ဆင်းပါတယ်။အဲ့ဒီနေ့ကတိတိလေးကိုပဲကတ်ဆာဘုံကြီးကြီးအများကြီးကျဲချရဲပေါင်5ပုံနဲ့အများကြီးကျဲချပြီးတော့နေရကြည်သွားတဲ့ပုံပေါ့နော်အကျံဖတ်စစ်ကောင်စီရဲ့တက်မလေးလေးလက်အောက်ခံနိဗျူဟာလေးလေးတရက်တယင်းတွေဖြစ်တဲ့ခမရခလာရတယင်းတွေအပြင်အမြောက်တယင်းဒုံတယင်းတွေနဲ့60မမ87မမ122မမဟောင်းဝင်စာအမြောက်တွေအပြင် MLRS အတွဲလိုက်ပစ်ဒုံတွေနဲ့ပါအင်အားစမတန်အုံပြုတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်လက်ရှိအချိန်မှာတိုက်ပွဲအခြေအနေဆက်လက်ပြင်းထန်နိုင်ပြီးကော့ဘရာစစ်တီတော်တွေအတွက်ကြီကအင်ဂျီနဲ့ကြီကခေါင်းဆောင်လိုအပ်မှုတွေရှိနေတာကြောင့်ပြည်သူတွေအနေနဲ့ကူညီပေးကြဖို့ထည့်သွင်းပြောခဲ့ပါတယ်။ပြည်သူတွေအနေနဲ့ကျွန်တော်တို့ဒီကော့ဘရာစစ်ကြောင်းကိုကူညီကြတယ်ဆိုရင်ဟိုကြီကအင်ဂျီတွေကြီကအုပ်ချုပ်တွေပေါ့လေ။အဲဒါကိုကူညီပေးသင့်ခြင်းနဲ့အာကျွန်တော်တို့ဒီတိုက်ပွဲတွေမှာအကြမ်းလုံးနေတယ်၊တိုက်တယ်နေတယ်ဆိုတာလည်းအာဒါကြီကအင်ဂျီတွေကကြီကအုပ်ချုပ်တွေကဟိုအများကြီးကျွန်တော်တို့ကိုအခုပြသွားခဲ့ရပေါ့နော်ဒါရှိရှိမှာအဖြစ်ခဲ့တာကြီးကျွန်တော်တို့သိတယ်အခုလက်ရှိတိုက်ပွဲမှာလည်းတော်တော်လေးကိုအကျိုးတက်မှုရှိအောင်ပြရတယ်ဗျာဟုတ်အကြံဖက်စစ်ကောင်စီရဲ့တက်မလီလီလက်အောက်ခံတက်တွေဟာမြောက်ရီဝလီလမ်းမှာတုံးထက်ခွေအနီးကော့ဘရာစစ်ကြောင်းလုံခြုံရေးယူထားတဲ့နေရာတွေကိုဩဂုတ်လ22ရက်နေ့ကစကျူးကျော်လာခဲ့ပြီးအင်အားအစမတန်တုံးပြီးအပြင်းအထန်ထိုးစစ်ဆင်ခဲ့တာပါထိတွေ့တိုက်ပွဲတွေအတွင်းအကြံဖက်စစ်ကောင်စီဘက်ကလည်းအများအပြားတည်ဆုံခဲ့သလိုဒဏ်ရာရသူအမြောက်အများရှိခဲ့ပြီးအရေးအတွက်ကိုစီစစ်အတည်ပြုဆဲဖြစ်တယ်လို့ဆိုပါရယ် Data News Agency ရဲ့နောက်ဆုံးရသတင်းတွေကို Data News Agency Facebook Page နဲ့ YouTube Channel တွေမှာ Subscribe လုပ်ပြီးစောင့်မျှော်ကြည့်ရှုနိုင်ပါတယ်ရှင်